မင်္ဂလာပါဒီနေ့တော့ကျွန်တော်အခုနောက်ပိုင်းအသေးရေးတဲ့ကဗျာလေးတစ်ပုဒ်ကိုရွတ်ဆိုပြခြင်းပါတယ်ကဗျာလေးရဲ့နာမည်ကတဘုသမားတဲ့တဘုသမားသူ့ဖို့သာတိထားတဘုသမားလူကျင်တာကမြာကိုကျင်းစာတရားသူ့စိတ်မှာပါမတရားဘူးဆိုတာသူတိမထာအတ္တတွေကမြာသူဟာတဘုဓမ္မာနာမျိုးဝင်စိတ်ပညာကြည့်ရှုနားဆင်ပြီးကြတာကျေးဇူးတင်ပါတယ်ကျွန်တော်ရဲ့ကြပြာစာပေတွေကိုကြိုက်နှစ်သက်တယ်ဆိုရင် like and share လေးပြုလုပ်ပေးကြဖို့တိုက်တွန်းချင်ပါတယ် YouTube channel နဲ့ Telegram channel တွေမှာလည်းကျွန်တော်ရဲ့ကြပြာစာပေတွေကိုဝင်ရောက်ကြည့်ရှုနားဆင်နိုင်ပါတယ်ဝင်ရောက်ကြည့်ရှုအားပေးကြပါအောင်လို့လဲဖိတ်ခေါ်ကြပါတယ်အားလုံးကိုကျေးဇူးတင်ပါတယ်